ကျေးဇူးတော်ရှင်အေဂမဟာပန္နိတာမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့တွင်26ရက်2လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတရားဟောစာ6ရောက်ဥပမာပြတမာဒိဋ္ဌိ5မျိုးတရားတော်နေပြီဒီကလာအမှောင်လေးပဲပြန်ရုပ်ဒါဘူးပါလိမ့်လူလင်မာကတော့ဖြင်းတဲ့အမှောင်လေးကလာတယ်အလင်းထဲမှာနေပြီးကလာအလင်းထဲပဲရောက်သွားတယ်လို့သူတို့ပြောတော့မနေ့ကအတိတ်ပဲဒါရမှန်ပါတယ်တပတ်ပါလေမှန်ပါတယ်အဲ့တော့ဘယ်နဲ့ကြောင်းလူမိုက်မှာတော့ဖြင့်အမှောင်ထဲကလာပြီးကလာအမှောင်ထဲနေပြီးအမှောင်ထဲပဲပြန်ဆင်းတဲ့ရသလဲလူလိမ္မာကတော့အမှောင်ထဲကတော့လာပါရဲ့အလင်းထဲမှာနေပြီးကလာအလင်းထဲပဲရောက်သွားရတယ်ဆိုတာဘာထူးတုံလို့မေးတော့မက္ကဗြဟ္မစရိယအကျင့်ထူးလို့လို့မနေ့ကဖြေထွက်လာမှန်ပါဘူးဘာထူးလို့ပါလဲမက္ကဗြဟ္မစရိယအကျင့်ကျင့်တဲ့တွေ့အမှောင်တွေကလာညာဆိုလေအလင်းအလုတ်ကိုလုတ်တော့ကြောင့်အလင်းတွေပဲရောက်ရတယ်ဆိုတဲ့ဥစ္စာဒါကြည်ကြည်နတ်နတ်သဘောကျဖို့သိကောင်းပါလေမှန်ပါဘူးဘောပါနော်ပါပါကောင်းပြီဒါဖြင့်မက္ကဗြဟ္မစရိယအကျင့်ဒကာဓမ္မတို့မက္ကဗြဟ္မစရိယအကျင့်ကိုမကျင့်တဲ့ပုဂ္ဂိုလ်တော့လောကကြီးထဲမှာကြောက်เสียကောင်းတာဖြင့်ဥပါရုရှိကူမရှိတော့ဘူးမှန်ပါပါမရှိပါဘူးရှိကူမရှိတော့ပါဘူးဥဒကာဓမ္မတွေဘုန်းကြီးဆုံးမကျင်တာကခင်ဗျားတို့ဝိဇာတဏှာဒီဟုအမှောင်တွေကနောက်ဘဝအမှောင်တွေကဒီဘဝရောက်လာကြတယ်ဒီဘဝမှာလည်းသာယသမီးရှိွားရင်းနဲ့ချင်းကုန်နေကြမယ်ဆိုလို့ရှိရင်ဖြင့်အမှောင်တွေကလာပြီးကိလေသာမှောင်မြဲမှာပဲနေကြတော့တယ်လို့ဆိုပါမှန်ပါဘူးဖေးသေးချမ်းမဲ့နိုင်လေဒုက္ခတိလန်းဆိုတဲ့အမှောင်လန်းပဲသွားရတော့မယ်မှန်ပါပါသိကြောက်เสียကောင်းပါလားကောင်းပါပါဒါကြောင့်ယခုဒီဃာရမတွေမှာတဲတဲလေးအချိန်ကြံတဲ့အဲထဲမှပြင်ပေးနေတယ်ဆိုတာမှတ်ရမယ်မနက်ကလာပြီးရင်းတဲ့ရောက်ပါစေတော့ဆိုပြီးဆရာခွန်ကြီးကကဲတင်နေတယ်ကဲတင်တဲ့အတိုင်းဓမ္မတွေကဆယ်ယမှုကိုခံကြလို့ရှိတယ်ရှင်ဩနောက်ဒုက္ခအကုန်သိမ့်ပါဘောလားဆိုတဲ့ဥစ္စာဒါရတဒုက္ခတွေအကုန်ချုပ်ငြိမ်းရုပ်သိမ့်ပြီးဒီကလာဒုက္ခချုပ်ငြိမ်းတာနိဗ္ဗာန်ရောက်တယ်လို့ဥပါရုဆိုတယ်လို့မှတ်လိုက်တယ်မှန်ပါဘူးဒါကြောင့်ဓမ္မတို့မက္ကဗြဟ္မစရိယအကျင့်ကိုယနေ့အရေးကြီးပြောရမှာမှန်ပါဘယ်အကျင့်ပြောမက္ကဗြဟ္မစရိယအကျင့်ကိုအရေးကြီးပြောရတော့မယ်လို့ဆိုတော့မက္ကဗြဟ္မစရိယအကျင့်မှာတဲ့တေဟူကူကောက်ယူလို့ရှိရင်တမာဒိဋ္ဌိအလုပ်လို့မှတ်လိုက်ချင်ပါမှန်ပါမက္ကဗြဟ္မစရိယအကျင့်ဆိုတာတမာဒိဋ္ဌိခန္ဓာကိုယ်ရဲ့ရောက်ဖို့အလုပ်မှန်ပါရှင်းပြီနော်ရှင်းပါတယ်မက္ကသမာဓိဋ္ဌိမက္ကဗြဟ္မစရိယအကျင့်ဟူသည်ဘာပါလိမ့်မလို့ဆိုတော့သမာဓိဋ္ဌိခန္ဓာရဲ့ရောက်ဖို့မှန်ပါဒါသိအရေးကြီးပြီးပါပြီအဲ့တော့ဘုန်းကြီးတို့ဓမ္မတွေကိုယ့်ခြေနဲ့ကိုယ်ခက်ခတ်ကြည့်လို့ရှိရင်သမာဓိဋ္ဌိယနေ့၅မျိုးကိုပြောလိမ့်မယ်သမာဓိဋ္ဌိဘယ်မျိုးပြော၅မျိုးသမာဓိဋ္ဌိ၅မျိုးကိုလေးလေးစားစားမှတ်ပါခင်ဗျားတို့သိကြတဲ့သမာဓိဋ္ဌိသည်အော်သေးပြောပြီလို့ဒကာဓမ္မတွေကလည်းထင်တော့ထင်ကြမှာပေါ့ဗျာမသေးပြောသေးတာကိုလည်းယနေ့ပေါ်လို့ကြီးပေါ်လာလိမ့်မယ်ဆိုတာမှတ်ရမှာမှန်ပါပါဘုရားမသေးပြောသေးတာလည်းပေါ်လာတော့မယ်ဆိုတာလေးစားစွာနဲ့ပဲဒကာဓမ္မတွေမှတ်ပါဒီဥစ္စာလွယ်ကူတဲ့အိဗ္ဗယ်လို့မှတ်မနေနဲ့မှန်ပါပါဒီနေ့သေးသေးချာချာအလုံးလုံးတဲ့အခါကျတော့မှအော်မက္ကသမာဓိဋ္ဌိသမာဓိဋ္ဌိဒီ၅မျိုးတောင်ရှိနေတာတို့ဘယ်သမာဓိဋ္ဌိအခြေအနေလဲလို့ဆိုင်နေသေးတယ်ဆိုတော့ဥစ္စာဥက္ကမောင်သိရမှာမှန်ပါဘုရား gain တာပဲသမာဓိဋ္ဌိ၅မျိုးရှိဥစွာနာပါတဲ့မက္ကဗြဟ္မမက္ကသမာဓိဋ္ဌိမက္ကဗြဟ္မစရိယကျင့်ကျင့်တော်မယ်ဆိုလို့ရှိရင်ဖြင့်သမာဓိဋ္ဌိ၅မျိုးရှိနေတော့ဘယ်သမာဓိဋ္ဌိနဲ့ကျင့်မှသာလျှင်လောယခိဆိုတဲ့နိဗ္ဗာန်ကြီးကိုရောက်နိုင်မယ်ဆိုတဲ့ဥစ္စာသိရတော့မယ်မှန်ပါဘုရားအဲ့ဒါပဲကမ္မတ္တရသမာဓိဋ္ဌိတင့်နံပါမှန်ပါဘူး
then number got Bavali. Come, Matagada, the marriage, he should have got a marriage, Shambiara. Got a marriage, Lutam Pekani, Ravsa. Oh, come the alloy in the do, come you be mave. Maganda alloyation, Maganju or do, kind of mave. Being young lady, she. Come the alloy and come you be. Maganda alloy and Maganju be, so rare. Young lady, Missija. That one who come on the Divagada got it to Masiaga, oh, to Kankai, a jewel up. ပြည့်တယ်ညံလေးပါလားမဆုံးနိုင်ဘူးလားဆုံးနိုင်ပါဗျာဒါပေမဲ့ညံဆိုတာသမာဓိရှိတော့သမာဓိရှိပဲသမာဓိရှိပဲမဲ့ကောင်းတာလို့ရင်ကောင်းကျိုးပေးတယ်တွေ့ကြိုက်လို့ရှင်တွေ့ကြိုက်ချူပေးတယ်တွေ့ကြိုက်လို့ရှင်တွေ့ကြိုက်ချူပေးတယ်ဤမြလာပဲသိနေတဲ့သမာဓိရှိဒီကမ္မတက္ကတသမာဓိရှိမှန်ပါဗျာအဲ့ဒီကမ္မတက္ကတသမာဓိရှိဆိုတာတို့ကောင်းတာလုပ်နေတာပဲဆုံးကျွ အဲ့ဒီကမ္မတက္ကတသမာဓိရှိဆိုတာကျွန်တော်တို့လှူတန်းပေးကန်နေတာလေလို့မှတ်လိုက်စမ်းပါဘုရားအဲ့ဒီကမ္မတက္ကတသမာဓိရှိဆိုတာတို့ကောင်းတာလုပ်နေတာပဲဆုံးကျွေးကွန်ကျွေးလှူတန်းနေတာပဲဆိုပြီးကောင်းတာကြီးလုပ်နေလို့ကောင်းကျိုးတော့တို့ရမှာပဲလို့သိတယ်ညာလေးကိုကမ္မတက္ကတသမာဓိရှိလို့ဥပါရံတို့မှတ်ရလိမ့်မယ်မှတ်ထက်ဘူးလားမှတ်ထက်ပါဘူးအဲ့ဒီကမ္မတက္ကတသမာဓိရှိလေးဟာတရားဓမ္မတို့
bawa ya, apa sih? Nabuah jamah ada berkhanda ya, beri kalau sering bomnya ada apa ya? Makuara di yang ni lah, nak tido ya. Lepas ya, nabuah sering bomnya ada, khanda ni lah ya, beri kalau apa sih tu? Tido ada ko. Tapi beri beri sah ni apa boleh ya? Mana ya? Soalnya tu ni ada isi tu, penjor kita mari. Oh, kamera kita tu mari sih ya, soha. Bawa tambadi, bawa tambadi. Langsung tu, dinya ni lah wah. Nibana ni, dua di kalau solution. Duka kata ini ni, nibana ni. Weba deh lah, dinya ni nama ni, ten deh ni lu. Madu weba lah lu. Tengah ramai, jadi ni pun maya ram. Tapare sih ya, kamera kita tumare sih na telusian, bawa tampati, bawa ipisum, bawa tampai di, siwa ipisum, hukar, kita tumare desa yar, no? Desa yar, ada, tuka kata ingkining deh sih jaro, emang cang cuwe ni deh, maya, siapa no? Kami dah sih, tapi kamera kita tumare sih suradi, kangkang jo yang jia usah, kamera kita tumare di, tujuh bejir itu, bawa tampati, bawa tampati. Kata tu kumia sudah dah bayar. Dah net jenjeng lu topa. Macam apa? Tiada mari sih lawa. Tergara mari. Sensi ni ni apa jalan? Tada napa? Tumari sih. Belum macam. Tada napa? Tumari. Tada napa? Wila apa? Pungna sih ditem. Di sultan di hello. Biri kalan. Di dah bayar. Kamu tak ada tumari sih ni. Hubar eh. Eh, kamu tak ada tumari sih. Jom nafian jaku. Jalu, kalau ni je leh tau bih sejauh apa tu? Zana tu mari si, zana tu mari si lah kan? Ni nampak. Zana tu mari dia, tu mera relo bih, apa nasori ne? So bih dikala, teja jeja, neja mesuim sih, yuba yuba, bumi udah bumbu apa ya makwa? Mana? Jalu tu mari si, tu mari si ber. Tu mari si berani si tu. Kamma tegra tumare thi te, sana tumare thi ga. Nyamma dhava du le, yuva goha yi bapa hum, chupi re, sure ga. Ta su shi ve suja hum. Bale suja. Ta su shi ve lu, tegra mare ga, sumpe te chai tako, no? Dala malaya sa alak te bapu, kamyaro illo jenyengo, masai te bapu, sura mare tako. Kerana begini, kerana malu. Jangan tak nak badia belum malik semua. T, ne, badia le. Jangan apa sih le, nyanyi bawa. Kamu tak ada, tumari sih le. Jangan apa sih bare. Jangan tumari sih le. Eh, tumra aluk dia le sih bare. Luar desa apa? Wibawa kena tumari sih, tung nampak. Tung nampak kau bawa le. Wibadana itu mahari sih kara, badana itu mahsi. Wibadana itu mahari sih kara.
ဒါနာဓမ္မရှိတယ်လို့မှတ်လိုက်ချင်ပါဘုရား။အော်ဒါနာဓမ္မရှိတယ်ဆိုတော့ဥပဒနာဓမ္မရိဓိအကျိုးကတော့ဘယ်လိုပါလိမ့်မလို့လဲမွေးလို့ရှိရင်ဖြင့်ဒီဘဝအားထုတ်လို့ရှိရင်ဖြင့်တကယ်တော့မလို့အားထုတ်တဲ့လုံနာပရိယာမလျှော့ကြလို့ရှိရင်ဖြင့်နိဗ္ဗာန်တိုင်တိုင်ရောက်နိုင်တယ်မှန်ပါဘုရား။ဥပဒနာဓမ္မရိဓိကမှန်ပါဘုရား။ဒါဖြင့်သူကဒါနာဓမ္မသမာဓိရှိတဲ့ပုဂ္ဂိုလ်မှသ
ရင်တရားဓမ္မတို့သရုပ်ထမြောက်ဖြစ်တဲ့မဂ္ဂသမာဓိရှိရနိုင်တယ်မှန်ပါဘူးဝိပဿနာသမာဓိရှိတဲ့ပုဂ္ဂိုလ်မှာမဂ္ဂသမာဓိရှိတယ်မဂ္ဂသမာဓိကသူ့ကျိုးပါပါလိမ့်မလို့ဆိုတော့အိုးမက်ဆိုတာဝုတ်ဖြတ်တယ်လို့သာမှတ်လိုက်တော့မှန်ပါဘူးမဂ္ဂသမာဓိကဒဂါရမတို့ဘာလို့တက်ပါလဲမဟုတ်ပါဘူးအေးဝကြီးဖြတ်လိုက်မရှိကထားလိုက်တော့ကိလေသာဝကမ္မဝဥပါကဝတ္တလာသေးလားမလာပါဘူးဗျာအော်မဂ္ဂသမာဓိရှိကဘာလို့ပါလဲမဟုတ်ပါဘူးဗျာဝဖြတ်နိုင်တယ်တော့မှတ်လိုက်တာပေါ့အဲ့ဒီမဂ္ဂသမာဓိရှိရှိတဲ့ပုဂ္ဂိုလ်မှာတဲ့ဖလသမာဓိရှိဖူသမာဓိရှိဖြစ်နိုင်တယ်လို့သိသိချာချာမှတ်ပါမှန်ပါဗျာအဲ့ဒီဖူသမာဓိရှိရတဲ့ပုဂ္ဂိုလ်ကတော့ဖြင့်ဒဂါရမတို့တခါလေနောက်ပရိသေတွေဟူသည်အကုန်တမ်းမြစ်ပါလေနောက်ပရိသေတွေဟူသည်အကုန်တမ်းမြစ်ပါပါဘုရားဟောဒါဖြင့်သမာဓိရှိဘယ်နှမျိုးပါလေ၅မျိုးပါဘုရား၅မျိုးမှ2မျိုးကသာသနာပါ3မျိုးကသာသနာပါ2မျိုးကသာသနာပါ3မျိုးကသာသနာပါသာသနာတွင်လို့ဆိုတော့မှာဩတို့ဆရာဘုန်းကြီးကစွတ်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 ပြီးဟောနေလိုက်တာသုဘာဒနာရှိကြရဲ့တို့ရဓမ္မတွေဆိုတော့အာရုံရဓမ္မတွေကထောက်ခံကြပေးရတော့ဩဘယ်တရားများဟောနေပါလဲမလို့မေးတော့မှာသာသနာ့ရှင်သမာဓိဋ္ဌိကစဟောနေတာကိုလို့ဥပအောင်ပေါ်လာမှန်ပါဘူးပေါ်သေးဘူးလားဟုတ်ပါဘူးဒါဖြင့်ငါဓမ္မတို့သာသနာ့ဘသမာဓိဋ္ဌိက2မျိုးနော်မှန်ပါဘူးသာသနာ့ရှင်သုံးမျိုးပါပါသာသနာ့ရှင်သမာဓိဥပဒနာသမာဓိဋ္ဌိမဲ့သမာဓိဋ္ဌိဖို့သမာဓိဋ္ဌိသာသနာ့ရှင်သမာဓိဋ္ဌိက3မျိုး gain ဒါဖြင့်မဂ္ဂဗျမစရိယာကျင့်ဆိုတာဘာပါလဲမလို့ဆိုတော့ယခုနောက်ပြောမယ်1တို့2တို့3တို့ကိုဆိုသည်လို့မှတ်လိုက်စမ်းမှန်ပါဘူးနောက်3ပေါ့ဗျာမှန်ပါဘူးဥပဒနာသမာဓိဋ္ဌိမဲ့သမာဓိဋ္ဌိဖို့သမာဓိဋ္ဌိဤသုံးမျိုးသည်သာလျှင်တရားဓမ္မတို့မဂ္ဂဗျမစရိယာအကျင့်စေ။မှန်ပါဗျာ။သဘောကျလား?ကျပါဗျာ။ဘာပါလိမ့်။မဂ္ဂဗျမစရိယာအကျင့်။ရှင်းမလား?ရှင်းပါဗျာ။မဂ္ဂဗျမစရိယာအကျင့်ကျင့်ကြပါစို့လို့ဘုခမောင်တိုက်တွန်းမှန်ပါဗျာ။မဂ္ဂဗျမစရိယာအကျင့်ကျင့်ပါမှတရားဓမ္မတို့ဝတ်ပြမယ်။မှန်ပါဗျာ။မဂ္ဂဗျမစရိယာအကျင့်မကျင့်လို့ရှိရင်ပေါင်တဲ့လားပေါင်တဲ့နေပေါင်တဲ့သေးမှန်ပါဗျာ။ကျင်းငယ်ရည်ရောမောင်တဲ့ကလည်းနေမောင်တဲ့ကလာညသရအလင်းနေပြီကလာဒေရီရှမ်းမှန်၌အလင်းဆိုတဲ့နေရာပဲရောက်ပါမှန်ပါရှင်းပြီနော်ရှင်းပါပါကောင်းပြီဒါဖြင့်မြတ်ကဗြဟ္မစရိယာကျင့်ဟာဖြင့်တော်တော်ရေးကြည့်တဲ့ချက်ပါလားဆိုတော့ပေါ်လာတယ်မှန်ပါဗျာမြတ်ကဗြဟ္မစရိယာကျင့်ဟာဒကာဓမ္မတို့ဝိပဿနာသမားရိဋ္ဌိကစကြပါစို့မှန်ပါဗျာဝိပဿနာသမားရိဋ္ဌိကိုဒကာဓမ္မတွေသေးသေးချာချာကြိုးစားမှသာလေမသမာဓိဋ္ဌိရလို့ဖုသမာဓိဋ္ဌိဒီဥသောတရားကိုကိုယ်ပိုင်ကိုယ်ဆိုင်ဖြစ်နေရကြပါလိမ့်မယ်ဆိုတာလေးစားစွာနဲ့မှတ်ထားပါမှန်ပါဗျာကောင်းပြီတဲ့ရှင်တို့ဒါပြင်းငါဓမ္မတွေဘုန်းကြီးကပြောခြင်းဩဝိပဿနာအလုပ်မလုပ်တဲ့ပုဂ္ဂိုလ်များမှာသာသနာခံမကြသေးပါကလားဘယ်လိုဆုံးရခြင်းမကြသေးပါဘူးသာသနာ့ရင်းမကြသေးပါဘူးသာသနာ့ရင်းတရားဘူးဗျာမှန်ပါအဲ့တော့ဟဲ့တော့ဥပဒနာရပညာတော့လွယ်ကူကြပြီဒီကလားဝိပဿနာကြတော့မလွယ်ကူကြလေချင်းသာသနာ့ရင်းဖြစ်မှာကိုပဲကြောက်မှန်ပါအဲ့တော့ဥပဒနာလူကအင်းသာသနာ့ရင်းနဲ့တူအောင်ဝိကျတဲ့အလုပ်ကိုချင်းလှုပ်ဖို့သင်တယ်ဆိုတာသေချာမှတ်ရမယ်မှန်ပါဗျာကို3နံပါတ်ဖြစ်တဲ့ဥပဒနာသမားရိထိဒီတက္ကရာဆရာကအင်္ဂုတ္တတက္ကရာဆရာကဖွင့်လိုက်တာကဒီတိုင်းမှာကျင့်သွားလို့ရှင်กว่าတဲ့ဒီဘဝမှာပဲရန်တာဖြစ်နိုင်ပါလေမှန်ပါအကယ်၍မဖြစ်နိုင်တဲ့ခေါင်းဘဝပြီးဖြစ်တာပါပဲกว่าဆိုတော့သူ့အတွက်ကစိတ်ချเสียကြီးပါလားမှန်ပါမဂ္ဂသမားရိထိ
ရတဲ့ပုဂ္ဂိုလ်များဩမကသမာဓိရိကတော့ကြွားရရင်နောက်ဝတ်ပြတ်တာပေါ့ဖလားသမာဓိတိဖလားသမာဓိရိကတော့ဩပရိသေပြတ်တာပေါ့ကွာအစရှိစင်းနဲ့သေချာဟောတာတော့ဒကာဓမ္မရေဒီဥစ္စာပြင်းပြီးဒကာတော့မနေကြနဲ့ဒီသုံးချက်ဟာဖြင့်ဒုက္ခခတ်သိငိမ့်တဲ့ရှိပို့မဲ့တမာရိထီလို့မှန်မှန်ပါဘုရားဒီသုံးချက်ပါပါလေဒုက္ခခတ်သိငိမ့်တဲ့ရှိပို့မဲ့တမာရိထီလို့ဆိုတော့ကြောင့်ဩဒါမက္ခဗြဟ္မစရိယာကျင့်ဆိုတာ၃နံပါတ်စလို့ออกมาဆိုတာကိုမှန်ပါဘုရားမက္ခဗြဟ္မစရိယာကျင့်ဆိုတာ၃နံပါတ်၃နံပါတ်စလို့ออกมาမှန်ပါဘောင်းပြီဒါဖြင့်သမားရိငံမျိုးတော့ဥက္ကမောင်တို့ရေလေးရင်းမိပြီမှလည်းမှမိခြေလေးကျင်းတာပြီသူเจ้าနဲ့သူကျိုးလည်းသိကြပြီဗျာသိတယ်ဘုရားသိပြီတဲ့ဒါဖြင့်နင့်တင်းတဲ့နှစ်ကိုဖြင့်ဒကာဓမ္မတို့သာသနာဘာဖြစ်နေသောကြောင့်မဂ္ဂပြမစရိယာကျင့်ဟောရမှာလဲဧကံဖြစ်နေသောကြောင့်မနေ့ကဗလာဗန္ဓိတမှာမဂ္ဂပြမစရိယာကျင့်မှာဗန္ဓိတဖြစ်တာကိုမှန်ပါဗျာမေဃဗြဟ္မစရိယာကျင့်မကျင့်ဗန္ဓိတမဖြစ်ဘူးဖြစ်ပါဘူးအဲဒါကြောင့်သုံးသာစပြရတော့မယ်ဘုရားဓမ္မတွေဘယ်စပြဒါဖြင့်သာနာပတရားနှစ်ခုဘုရားဓမ္မတွေခင်ဗျားတို့ရှေ့တယ်မဖြုတ်လိုက်ပါဘူးဖြုတ်လိုက်ပါပြီတဲ့သာနာပတရားသာနာပလည်းသူတို့ရှင်းနိုင်တာတွေသိကြတယ်နော်ဘုရားမေဃဗြဟ္မစရိယာကျင့်ကျင့်တော့မယ်ဆိုတော့သုံးသာစပြီးလင်းငါဒါရီယမက္ကဗိမသရိယအကျင့်တရားတွေပဲဆိုတာသိနေမက္ကဗိမသရိယအကျင့်ဟူဒီဘယ်ပေါ်မှာကျင့်ရမှာတော့ဘုရားလို့မေးဖို့မလိုဘူးလားလို့ပါဗျာအဲ့တော့မေးတဲ့အခါကျတော့ဓမ္မတွေခင်ဗျားတို့ပေါ်လာတဲ့ပရိစ္ဆေသမုပ္ပါပေါ်မှာကျင့်ပါမှန်ပါဗျာဘယ်လိုမှာပါလိမ့်ပေါ်လာတဲ့ပရိစ္ဆေသမုပ္ပါပေါ်မှာကျင့်ပါပေါ်လာတဲ့ပရိစ္ဆေသမုပ္ပါပေါ်မှာကျင့်ပါဩဒါဖြင့်ဗျာပေါ်လာတဲ့ပြိဿသမုပ္ပါမှာမသိတဲ့ပုဂ္ဂိုလ်များဖြင့်ဥက္ကမောငါးပါးမှောက်ပါပါပါပြိဿာမှောက်တာဟုတ်ပါပါပေါ်လာတဲ့ပြိဿသမုပ္ပါမှာမသိတဲ့ပုဂ္ဂိုလ်များဖြင့်ငါးပါးမှောက်တယ်လို့ဆရာဘုန်းကြီးကလေးစားစွာနဲ့ပြောလိုက်ချင်းသည်ကိုယ်တဏ္ဏပေါ်လာတဲ့ဓမ္မမှာကိုယ်မသိတဲ့အထိပ္ပာယ်ရောက်နေပါမှန်ပါပါဘယ်လောက်နဲ့နာသွားလဲအင်မတန်နဲ့နာတယ်ဆိုတာနောက်ကဓမ္မတွေရိပ်မိကြရဲ့ရိပ်ပါဘူးခိုင်းဒါဖြင့်မဂ္ဂဗိမသရိယကျင့်ကျင့်ရတော့မယ်ဆိုလို့ရှိရင်ဘယ်ပုံမှာကျင့်ရမှာတော့ဆိုတော့ကိုယ်တဏ္ဏပေါ်လာတဲ့ပြိစ္ဆာသမုပ္ပါပေါ်မှာကျင့်ရလိမ့်မယ်မှန်ပါဘူးဘောင်းတို့ဖြေတတ်ပလားဖြေတတ်ပါမဂ္ဂဗိမသရိယကျင့်ဦးကဘယ်ပုံမှာကျင့်ရမှာလဲကိုယ်တဏ္ဏပေါ်လာတဲ့ပြိစ္ဆာသမုပ္ပါအဲကိုယ်တဏ္ဏမှာအခုဖြောက်ရနေပေါ်လာတဲ့ပြိစ္ဆာသမုပ္ပါပေါ်မှာကျင့်ရလိမ့်မယ်မှန်ပါကိုယ်တဏ္ဏမှာဖြောက်ရနေအဲအခုဖြောက်ရနေပေါ်လာတာနော်မှန်ပါဟိုချုပ်ပြီးသွားတယ်ဟောလုံးမနေနဲ့အောင်မှန်ပါဘူးတသက်လုံးပြိဿသမုပ္ပါဒ်ဒီနောက်ကားတွေကရှာတွေ့တာတွေမဟုတ်ဘူးမှန်ပါဗျာရှာတွေ့တာမဟုတ်တာဥဇဉ်ရင်တော့ရှုနေလို့မြင်မှမမြင်ပါဘူးမမြင်နိုင်တော့ဩဒီချက်ဟာတော်တော်ကြီးကြီးတဲ့ချက်ပါလားဆိုတဲ့ဥစ္စာပေါ်လာတယ်မှန်ပါဗျာအခုတန်အခုတခါတည်းပေါ်လာတဲ့အခုကိုယ်တန်အခုပေါ်လာတဲ့ပြိဿသမုပ္ပါဒ်ဟာအဲ့ဒီအပေါ်မှာမဂ္ဂဗြဟ္မစရိယာကျင့်တယ်ကျင့်ပါမှသာလင်ဒကာဓမ္မတို့မဂ္ဂဗိမသရိယအကျင့်ကလည်းအကျင့်မှန်ဖြစ်တော့မယ်မှန်ပါဗျာဘာရင်လွယ်ကူတဲ့အိဗ္ဗံမဟုတ်ဘူးနော်မှန်ပါဗျာလွယ်ကူတဲ့အိဗ္ဗံမဟုတ်ပါဘူးမှန်ပါဗျာတိုင်းတာပြန်လွယ်ကူတဲ့အိဗ္ဗံမဟုတ်တော့ပြောကြစို့တော့ကဲကိုယ်တဏ္ဏချက်ချင်းပေါ်တဲ့ပြိဿသမုပ္ပါဒ်ဒကာဓမ္မတွေအခုဘုန်းကြီးကတရားဟောနေတယ်ဒကာဓမ္မတွေကြားကြရလားကြားပါဗျာဘယ်အနေနဲ့ကြားကြပါလိမ့်မယ်ကြားပါဗျာအဲ့ဒါစပေါ်တာပဲမှန်ပါဗျာအဲ့ဒါစပေါ်တဲ့ကြားစစ်ကလေးပဲ။ဟောပြိဿသမုပ္ပါဒ်ဆိုတာတရားတော်ကဒါအင်္ဂပါလာတဲ့ကြားစစ်လားတဲ့အခုဒီပေါ်ကြားမှာယခုဆရာသမားအတန်ကိုကြားမှာဖြစ်ပေါ်လာတဲ့ပြိဿသမုပ္ပါဒ်အစဆိုရင်လွဲပါ့မလဲ။မလွဲပါဘူး။အင်္ဂပါလာတဲ့မျိုးရှိသေးလား။မရှိပါဘူး။မရှိဘူးတက်ဆိုင်ရာတွေရောပါသေးလား။မပါဘူး။ခိုင်နှုံးကရှိပါရဲ့လား။မရှိပါဘူး။ဩယခုခွန်ကြီးကအတန်ကိုအတန်နဲ့ပြောလိုက်တဲ့အခါကြားရမှာဆရာသမားပြောတဲ့အတန်ကြောင့်ကျမ်းစစ်ကလေးတွေဓမ္မတွေတန်တာပေါ်တယ်မှန်ပါဗျာအဲ့ဒါပြိဿသမုပ္ပါအစာမှန်ပါဗျာဒါကြောင့်ကျားတဲ့သောတ္တဝိညာဉ်စစ်ကလေးဥပါဝုန်တို့ဥက္ကမုန်တို့ပေါ်ပြီဗျာမှန်ပါဗျာဒါဘာအစာပါလိမ့်ပြိဿသမုပ္ပါအဲအင်္ဂါတွေရှုနေအတိတ်ဖြစ်ကုန်မှာပေါ့မှန်ပါဗျာအင်္ဂါတွေရှင်အတိတ်ဖြစ်မှာဒီမှာလေကတတုံးငါတွေရှုနေအတိတ်ဖြစ်မယ်မှန်ပါအခုချိန်ကပြန်ရှုနေလားပါပဲမှန်ပါဗျာ
တပင်အခုကြားစိတ်ကလေးတရားဓမ္မတွေဘုန်းကြီးကထပ်ပြန်တယ်လည်းပြောနေတာနားရင်ကြားစိတ်ကလေးမပေါ်ဘူးလားဟုတ်ပါဘူးဒီကြားစိတ်ကလေးကဒီတဲ့ကဓမ္မတွေဖြင့်လာတာဓမ္မတယောက်ပဲဒါလေးနဲ့သက်ရှင်တယ်ဟုတ်ကြားစိတ်ကလေးနဲ့သက်ရှင်တယ်ဟုတ်ပါဘူးဒါကဖြင့်လည်းဒါကတယောက်သမှုရသက်ရှင်နေနေပြောလိုက်ပါဒါလေးနဲ့သက်ရှင်နေတာဟုတ်ပါဘူးရှင်းနေပါလားရှင်းနေပါဘူးကြားစိတ်ကလေးနဲ့ဘာဖြစ်နေကြ။အဲကြားစိတ်ကလေးတော့ဒီစိတ်တုံးနဲ့အသက်ရှင်တာလားလို့မေးတော့မှဒကာဓမ္မတို့စိတ်ဖြစ်လို့ရှိရင်ဖြင့်စေတိတ်ဆိုတဲ့ဝေဒနာတွေပါပြီးသားပါ။ပါပါ။မပါဘူးလား။ပါပါပါ။တင်ညာတွေကရော။ပါပါပါ။အင်းစေဒနာတွေကရော။ပါပါပါ။အင်းကြားရုပ်ကလေးရော။ပါပါပါ။လူတွေသွားပြောလို့ကြားမှမကြားပဲကြားရုပ်ကလေးကလည်းသောတာပတ္တရုပ်ဆိုတဲ့ကြားရုပ်ကလေးနဲ့လည်းဥက္ကမုံတွဲရကြည့်ပါလား။မဲပါဘာဒါဖြင့်ကြားတယ်ဆိုရင်ခန္ဓာ၅ပါးပေါ့မှန်ပါပါဘာကြားတယ်ဆိုရင်မှန်ပါပါဘာဩဒါဖြင့်ဘယ်လိုကြားတာပါလဲမတုံးလို့မဲလို့လေရှင်းတယ်ခန္ဓာ၅ပါးကကြားမှန်ပါပါဘာဒါရမလို့ဒီကပြောလိုက်တဲ့အတန်ဘယ်လိုများကြားပါလဲခန္ဓာ၅ပါးပါဘာသေသေးချာချာမှတ်ပါမှန်ပါသေသေးချာချာမှတ်ပါဒီဥစ္စာကိုသမဉ္ဇဏနာနဲ့သမဉ္ဇဆိုလို့ရှင်းဖြင့်ဒီကံငါမဖြတ်ကနေလဲသွားတာကိုဥဝသိမှမဟုတ်ဘူးမှန်ပါဗျာသိနိုင်မှာမသိနိုင်ပါဘူးခန္ဓာငါးပါးဆိုတဲ့ဥစ္စာဒကာရမတို့ယုံနာနှစ်ပါးဆိုလဲသူပဲနော်မှန်ပါဗျာခန္ဓာငါးပါးဆိုလဲသူပါဗျာအဲကြားတဲ့ခိုက်တံမှာပေါ်တာခန္ဓာငါးပါးပါပဲမှန်ပါဗျာဒါဖြင့်ဩဒီခန္ဓာငါးပါးဒီကားလဲဆိုလို့ရှိရင်ဖြင့်ဩတိဝိညာဉ်ဩတိဆိုတာပြိတိဝိညာဉ်ကိုဆိုတာမဟုတ်ဘူးယခုခါမှပေါ်လာတဲ့သောတာဝိညာဉ်ကိုဆိုတာမှန်ပါဗျာဒီသောတာဝိညာဉ်ရှိကလေးရယ်လဲသူကြည့်ဖြစ်ကောင်းတဲ့တရားမဟုတ်တော့ကြောင့်ဝေဒနာသင်ညာသင်္ခါရဝိညာဉ်သောတာပ္ပာရယရုပ်တို့ ਨੇ ဥပခန္ဓာ၅ပါးတစ်ပြိုင်နဲ့ဖြစ်လိုက်မှန်ပါဗျာသဘောကျတယ်မှန်ပါဗျာအဲ့တော့ကိုဒါလေးကအော်အခုဆရာဘုန်းကြီးအတန်နဲ့တိုက်ဆိုင်ပြီးတို့နားရင်ခန္ဓာ၅ပါးပေါ်လာတယ်နားရင်ခန္ဓာဘယ်နှပါးပေါ်မှန်ပါဗျာဓမ္မရတေချာမှပဏာရင်ဘာပေါ်ပါလဲမှန်ပါပါဘုကမောင်တို့ကျေနပ်ကျေနပ်ပါဗျာဥပါရင်တော့ကျေနပ်ပါနာရင်ဘယ်နှပါးပေါ်လဲမှန်ပါပါဘုဥပါရင်တယောက်ဘုကမောင်တယောက်မှန်ပါမဆိုရဘူးမှန်ပါပါဒါနဲ့ဒီတယောက်ဒီကားလဲဆိုလို့ရှိရင်ဖြင်းတဲ့ဆရာဘုန်းကြီးကဓမ္မရမက္ကဗိမာစရိယာကျင့်ကျင့်ပါတိုက်ထွန်းလိုက်မှန်ပါပါမဂ္ဂဗိမာစရိယကျင့်ကျင့်ပါလို့ဆိုတော့မဂ္ဂဗိမာစရိယကျင့်ဆိုတာကအခုပေါ်လာတဲ့ပရိစ္ဆေသမုပ္ပါရှုလို့ပြောတာမှန်ပါဗျာမဂ္ဂဗိမာစရိယကျင့်ဆိုတာခုမဂ္ဂဗိမာစရိယရှုတာဒါပြန်ကငါးတိုင်းပရိစ္ဆေသမုပ္ပါခန္ဓာငါးပရိစ္ဆေသမုပ္ပါဖြစ်တဲ့ပရိစ္ဆေသမုပ္ပါဆိုတဲ့တရားစပြီးငါးပါးပေါ်တာပဲမှန်ပါဗျာဓမ္မရောက်ဖမ်းရတော့မယ်မှန်ပါဗျာပြည်ဆိုင်ရင်ဘာလို့ရောညီပါဗျာဓမ္မရောက်ဖမ်းတဲ့အခါကျတော့ကိုတဲ့မဂ္ဂဗိမာစရိယကျင့်ဆိုတဲ့ဥစ္စာဒကာဓမ္မတို့ဒီကနေ့ပြီးကြလားကြားတဲ့စိတ်ကလေးကိုဒကာဓမ္မတွေကဩကြားပြီကြားတော့လည်းကြားတဲ့စိတ်ကလေးနဲ့ကြားတာပဲဟုတ်လားမှန်ပါတော့မကြားတော့ဘူးဆိုတော့ကြားတဲ့စိတ်ကလေးဆိုတဲ့ကြားတဲ့ဒကာဖြစ်စီကြားတဲ့ဒကာမဖြစ်စီခန္ဓာ၅ပါးကဖြင့်မရှိလို့မကြားတာမှန်ပါဗျာဆိုရပါလားဆိုရပါလားဘယ်နဲ့ကြောင်းပါမရှိလို့ကြားတာဩဒါဖြင့်ကြားတဲ့ခန္ဓာ၅ပါးဒီမကြားသည့်ဖြစ်သို့ရောက်သွားပြီလို့ဒီကမဂ္ဂ၅ပါးနဲ့ခင်ဗျားတို့ရှုမဂ္ဂ၅ပါးနဲ့ဘာလို့ ਆ ရှုပါဗျာဒီဥစ္စာမဂ္ဂဗိမာန်စရိယာကျင့်မယ်မှန်ပါဗျာခုခမောင်ပါတယ်တော့မဂ္ဂဗိမာန်စရိယာကျင့်ပါဗျာကြားတဲ့ခန္ဓာ၅ပါးကြားတဲ့ခန္ဓာ၅ပါးတခါတည်းမကြားတဲ့ဖြစ်သို့ရောက်သွားတာဒီဘယ်နဲ့ကြောင့်ပါလဲမလို့ဆိုလို့ရှိရင်ဖြင့်ဒါကမှတို့ငါလည်းမပိုင်ငါလည်းမဆိုင်နိုင်နဲ့ဓမ္မသဘောတိုင်းဖြစ်ပြီဓမ္မသဘောတိုင်းပြောက်မှန်ပါဗျာဘယ်လိုဆိုကြမှန်ပါဗျာပြောက်သွားတဲ့အခါကျတော့အော်ဖြစ်ပြီးပြတ်သွားတာပဲဆိုတဲ့အထဲရောက်လာမှန်ပါဘယ်လိုရောက်လာပါလဲဖြစ်ပြီးပြတ်သွားတာပဲရောက်ပါဗျာအင်းသူ့ဟာသူတော့ဖြစ်ပြင်းနေတာပဲဒကာဓမ္မတွေရဒကာဓမ္မတွေကမကြည့်လဲသူ့ဟာသူတော့ဖြစ်ပြင်းနေတာပဲမှန်ပါဗျာမဂ္ဂဗိမာန်စရိယာကျင့်ဆိုတာကဖြစ်ပြနေတာလေးကိုလေ့လာပေးစမ်းပါဘာဖြစ်နေတယ်သိအောင်မှန်ပါဗျာရှေးကဖြစ်ပြနေတာလေးကိုလေ့လာပေးစမ်းပါဆိုတာဒကာဓမ္မတို့အလေးအကျင့်လေးလုပ်ပေးစမ်းပါမှန်ပါဗျာနာရင်ကြတဲ့ခန္ဓာ၅ပါးလေးကိုဘာဖြစ်နေတယ်လို့အလေးအကျင့်လုပ်ပေးစမ်းပါဆိုတော့ဩတပည့်တော်ရိမ့်မိပြီဗျာဒီဓမ္မလေးကနားထဲမှာပေါ်ပြီးနားထဲပျောက်ကြောင်းကိုတပည့်တော်အလေးအကျင့်နှင့်လေကွာသိပါပြီ
တပည့်ကြ။ကျောင်းပါဗျာ။ဒါဖြင့်နားထဲမှာပေါ်နားထဲမှာပျောက်တဲ့ဥစ္စာကိုအလေးအကျင့်မိဂဗြဟ္မစရိယဒါမြတ်တဲ့အကျင့်ပဲတဲ့။ဒကာဓမ္မတွေရိပ်မိ။ရိပ်မိပါဗျာ။မိဂဗြဟ္မစရိယအကျင့်ဆိုတာနားထဲမှာခဏ၅ပါးပေါ်ပြီးနားထဲမှာပဲခဏ၅ပါးဆုံးရှုံးပြီးဒီကလာသွားတာဒီကလာဆိုလို့ရှိရင်လက်ကျင့်ကြည့်ကြပါ။မှန်ပါဗျာ။လက်ကျင့်ကြည့်လိုက်တဲ့အခါကျတော့ဩဒီကြားတဲ့ခန္ဓာငါးပါးဥမ္မဒကာဝဖြင့်ဒကာဝဥက္ကမောင်ဖြင့်ဥက္ကမောင်တယောက်တော်ဖြင့်ဒီနေရာမှာကိုယ့်အကူမေဃဗိမသရိယာကျင့်တယ်ဆရာပေးတဲ့မေဃဗိမသရိယာကျင့်သာသနာ့ဘန်းဖြစ်တဲ့ဥပဒနာသမားဒိဋ္ဌိသာသနာ့ဘန်းဖြစ်တဲ့ဥပဒနာသမားဒိဋ္ဌိ ਨੇ ကြည့်လိုက်တဲ့အခါကျတော့မှဩဘာများဖြစ်သွားပါလိမ့်မလို့နားထဲမှာဆိုခန္ဓာငါးပါးဖြစ်ပြီခန္ဓာငါးပါးချုပ်ပါဘယ်လိုဆိုကြခန္ဓာငါးပါးဖြည့်ပြီခန္ဓာငါးပါးချုပ်သွားတယ်အဲအဲ့တော့ဒကာဓမ္မတွေကဒါကဘုန်းကြီးကတော့ပေါင်းပြီးတော့ပြောတာဒကာဓမ္မတွေကတော့မှတ်ကြတော့ဩနားထဲမှာကြားပြီးကြားတဲ့သဘောလေးဟာကြားတဲ့စိတ်ကလေးကနားထဲမှာပဲချုပ်သွားတာကြားပြီးတော့မကြားဘဲနေတာဒီပြက်သွားလို့ပဲကြားပြီးတော့မကြားဘဲပြက်သွားတာအဲ့ဒီပြက်သွားတာဒီကျားစိတ်ကလေးပြက်သွားတာလား तू နဲ့အဖော်တွေပါရောပြက်သွားတာအဖော်တွေပါရောပြက်သွားတဲ့တွေ့အင်းခန္ဓာဖွဲ့လိုက်တော့ဘယ်နှပါးရှိပါ့မလဲ။ဩခန္ဓာ၅ပါးဆိုတော့ကြားတဲ့ခန္ဓာ၅ပါးမှန်ပါဗျာ။ကြားတဲ့ခန္ဓာ၅ပါးဖြင့်အင်းမကြားတဲ့ဖြစ်တော့ရောက်သွားရှာပြီလို့မဆိုနိုင်ဘူး။မှန်ပါဗျာ။ဒါဖြင့်ဖြည်းဖြည်းပြက်သွားတဲ့အိဋ္ဌပေါ်လာပြီ။ပေါ်ပါဗျာ။အင်းဘာနဲ့ကြိတ်ပါလိမ့်မယ်ဆိုတော့မဂ္ဂဗိမာန်စရိယာအကျင့်နဲ့ကြည့်လိုက်တယ်မှန်ပါဗျာဥက္ကမောဘာနဲ့ကြိတ်မဂ္ဂဗိမာန်စရိယာနောက်ကဒကာဓမ္မတွေဘာနဲ့များကြည့်ကြပါလိမ့်မဂ္ဂဗိမာန်စရိယာမဂ္ဂကနိဗ္ဗာန်သို့ရောက်တာမှန်ပါဗျာဗိမာန်စရိယာကမြတ်တာအကျင့်ကတဲ့ဒကာဓမ္မတို့အမှန်တန်နိဗ္ဗာန်သို့ရောက်တဲ့မြတ်တဲ့အကျင့်မှန်နဲ့ကြည့်တာမှန်ပါနိဗ္ဗာန်ကိုရောက်တဲ့အမြတ်ဆုံးအကျင့်နဲ့ကြည်တာမှန်ပါပါသဘောပါကြပါပါဩဒါဖြင့်ဒီလိုကြည့်လိုက်တဲ့အခါကျတော့ဘာဖြစ်ကြုံလို့မဲတဲ့အခါကျတော့ကြည့်လိုက်တဲ့အခါကျတော့မဂ္ဂဗိမာန်စရိယာကျင့်ဆိုတော့မဂ္ဂ၅ပါးကတခါပဲကိုယ်ခန္ဓာ၅ပါးကြီးတခါရင်အစပြောင်းမသာဖြစ်သွားတာမြင်လိုက်ရမှန်ပါပါဘယ်လိုမြင်လိုက်ပါလဲအစပြောင်းမသာဖြစ်သွားတာအဲဆောရမတာဖြစ်သွားတာမြင်လိုက်ရတယ်ဒကာဓမ္မတို့ကောင်းကောင်းရေးမိကြတယ်အဆောပြောက်မတာဖြစ်သွားတာကိုမြင်လိုက်ရတော့ဩော်ဒါဖြင့်ဘယ်နဲ့တောင်မြင်လိုက်ရပါလိမ့်မလို့ဘယ်ခါမှမြင်မှုရာကြီးယခုထူးထူးခြားခြားမြင်လိုက်ရပါလိမ့်မလဲလို့မဲတဲ့ခါကျတော့မဂ္ဂဗိမာန်စရိယာကျင့်ကျင့်လိုက်လို့မှန်ပါပါတပည့်ကြကြပါပါဘယ်လိုကြောက်ပါလဲမဂ္ဂဗိမာန်စရိယာကျင့်လိုက်လို့ကောင်းကြီးကျင့်လိုက်တော့ကိုယ်တေကိုဒီနေရာဝင်မွေးဒီနေရာရင်သေးတာကိုကိုသိလိုက်မှန်ပါဗျာသူများအသေးသူများမွေးတယ်နဲ့သူများသေးတာကိုသိတယ်လားကိုမွေးပြီကိုသေးတာသိတာကိုမွေးပြီကိုသေးတာကိုကိုတိုင်းဆိုတဲ့ဒီစိတ်ပေါ့မှန်ပါဗျာဒါမိမိပဲမိမိဒီဝင်နေဒီနေရာဖြစ်ပြီးမိမိဒီဝင်နေဒီထဲမှာသေတော့မှန်ပါဗျာတပည့်ကြကြပါဗျာတပည့်ချင်းရောက်သိပါလိမ့်ကောင်းနေတာဖြင့်မဂ္ဂဗိမာန်စရိယာကျင့်ကျင့်လိုက်တဲ့အခါကျတော့အနိစ္စမဂ္ဂသွားဖြစ်ဒီလိုယောဂဝေဒနာရောက်ပြီသေပြန်လို့လေကိုသေးတာကိုသိရလားသိပါဘူးတကယ်လို့သိမယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ကိုယ်လုံးကြီးသူများထမ်းခံမနေဘူးငါငါထမ်းသွားမယ်ဆိုမှာပေါ့မှန်ပါဗျာသုတ်တန်သွားပြီးပို့မှာပေါ့မှန်ပါဗျာဒါဖြင့်ကိုယ်မလဲလဲကိုယ်မသိခဲ့ပါဘူးသိပါဘူးကိုယ်သေးလဲသိပါဘူးအခုမဂ္ဂဗိမာန်စရိယာကျင့်ကျင့်လိုက်တော့မှဘယ်နဲ့ဖြစ်သွားကိုယ်ငွေနဲ့သိလိုက်နားထဲမှာကြားစိတ်ခရင်းနေတော့ခန္ဓာဘယ်နှပါလဲနန်းဒကာဓမ္မတွေကြည့်လိုက်တော့ခန္ဓာ၅ပါးတော့ပိုးရှိသေးလားမကြားတော့ဘူးဆိုတော့ဘယ်နှပါချုပ်ဩော်ဒါဖြင့်ဘုမြတ်ရွှေဆိုတဲ့နားထဲမှာပေါ်တဲ့ခန္ဓာ၅ပါးဆိုင်းလို့ဆွဲရင်လည်းဘုမြတ်ရွှေဆွဲဆွဲမင်္ဂလာပါဘုရားဆွဲဆွဲကျင်တာဆွဲမွေးတာသေးတာသရှိတယ်မှန်ပါဗျာဆွဲတာတော့ဆွဲကျင်ဆွဲတာပေါ့ဗျာမှန်ပါဆွဲပေမဲ့ဆိုင်းပုံနောက်ကိုခန္ဓာ၅ပါးကလိုက်ကြလားမှန်ပါဗျာမလိုက်ပါဘူးခင်ဗျားတို့မြန်နေလို့မှဲ့တယ်ဥဟာလို့မှဲ့တယ်ဥစ္စာပဲမှန်ပါဗျာခင်ဗျားရွှေလို့မှဲ့တာပဲမှန်ပါဒါသူ့မေဖေမြန်နေလို့မှဲ့တယ်အတိုင်းခန္ဓာ၅ပါးနေရလားနေပါဘူးမနေပါဘူးသူက
မွေးမဲ့သိမဲ့မှန်ပါဗျာဖြစ်မဲ့ပြက်မဲ့မှန်ပါဗျာဒါပဲဘာရှိသေးလဲမရှိပါဘူးအဲဖြစ်မဲ့ပြက်မဲ့မှတော့ဗျာသူ့မှာဘာမှစွန့်ရတတ်တယ်မရှိတဲ့အတွက်သူဒီခဏခဏပဲခင်ဗျားတို့ကြားလိုက်ခဏခဏပေါ်လိုက်ပြန်မှန်ပါဗျာကြားတဲ့အဆုံးမှာခဏခဏဘာဖြစ်ပြန်ကျုပ်ပါအဲ့ဒါလေခင်ဗျားတို့ကမိုက်လာပြန်မှစရိယာကျင်းတယ်ခုနကကြားတာလေးဘယ်ရောက်ပါလိမ့်မလို့အလေးကျင်လေးလုပ်ပါတယ်မှန်ပါဗျာတပည့်ကြားမှန်ပါဗျာအလေးကျင်လေးလုပ်လိုက်တဲ့အခါကျတော့ဩသွားပြီပြက်ပြီသေးပြီမှန်အင်းဘုရားတွေပါလေမတော့ဆိုတော့အင်းခုနကခန္ဓာ၅ပါးသိတယ်မိမိခန္ဓာ၅ပါးကိုမိမိညာနဲ့မြင်လိုက်ရမိမိခန္ဓာ၅ပါးသိတာကိုမိမိညာနဲ့မြင်ရတယ်ဩော်ဒါဖြင့်ကျွတ်တို့ဘုမလူလားမြောက်ဘူးဗျာဘုမလူလားမြောက်တဲ့တရားသက်တွေ့ရငကိုယ်ကသူများမင်းတော်မွေးတော့ဆိုတော့အမေကပြောတာမှတ်ထားတယ်မွေးတယ်လည်းကိုယ်မသိဘူးတကယ်ကြရတယ်သိသွားတော့ဗန္ဓနာရှိပြီလို့ဆိုသူများပြောကြံကြရတယ်နဲ့ဗန္ဓနာရှိပြီပြောလိုက်တယ်ဘုံငွေတာလဲဘုံသေးတာလဲအင်းမက္ကပြိမစရိယာကျင့်မကျင့်တဲ့ပုဂ္ဂိုလ်ဟူ၍ဒီမွေးတာလည်းမသိသေးတာလည်းမသိနေတာလည်းမသိပါဘူးမှန်ပါဗျာနေတော့လဲယောက်ျားဖြစ်နေမိန်းမဖြစ်နေနေတယ်လို့ပဲထင်လိုက်တယ်မှန်ပါဗျာအနိစ္စဒုက္ခအနတ္တဖြစ်နေနေပါဟောတာဖြင့်ဥပ္ပါငွေသွားပြီဗျာအမွေလည်းမသိဗျာအနေရောမသိပါဘူးအသေးလည်းမသိပါဘူးဒါပြမသိသေးကလားမသိသလိုနေပြီမသိသလိုသေးတွားရှာမှန်ပါဘူးလူလားကိုမြောက်မှန်ပါဘူးဘယ်နဲ့ဆိုကြလူလားကိုမြောက်ကြောက်စရာကောင်းရင်တရားဓမ္မတို့လူလားမမြောက်ဖဲနဲ့ခင်ဗျားတို့ကဆယ်နှစ်ကလေးလေးအင်းလူเจ้าမမသိခင်သေးသွားလို့အင်းကန်နေရှာဒီလိုမဟုတ်သူကတရားဓမ္မတို့ဒီလိုဆိုမှန်ပါဘူးဒီလိုဆိုတယ်ခင်ဗျားတို့ငွေချင်းဖွဲ့ပြီးငွေချင်းငွေကြတာပေါ့တပတ်ကြပါလားငွေချင်းဖွဲ့ပြီးဥပါငွေချင်းမလားကဲဒါဖြင့်ကိုယ်တည်းကိုယ်သိကြပါလားသိပါပါဘုရားဩော်ဒါဖြင့်ကိုယ်တည်းကိုယ်သိတဲ့ပုဂ္ဂိုလ်ဒီကားလဲရှင်ဖြင့်တရားဓမ္မတို့မေကဗျမစရိယာကျင့်ကျင့်တဲ့ပုဂ္ဂိုလ်များသည်ခဏခဏသေးတာကိုခဏခဏပဲသူသိတော့မှာပဲမှန်ပါပါဘုရားဘုကမမနဲ့ရှင်ခဏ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 သေးတာခဏခဏသိရတော့ဩအဲ့ဒီဥစ္စာကြီးဒီကားလဲရှင်ဘာတော့လဲအောင်းမင်းနေတယ်လူပြေစရာလူစည်းစိမ်လို့ခေါ်ကြနတ်ပြေဖြစ်နေဒီခန္ဓာ၅ပါးနတ်စည်းစိမ်ခေါ်ကြမှန်ပါဗျာမြမပြေကြတယ်မြမစည်းစိမ်ခေါ်ကြမှန်ပါဗျာရောမြတ်ကမြမစရိယာကျင့်တယ်ကျင့်ပြီးသေသေးချာချာကိုယ်ပိုင်ညာနဲ့ကြည့်လိုက်တဲ့အခါကျတော့စည်းစိမ်လားတဲ့ဒုက္ခရောက်တာကြီးတွေ့နေရတာဒုက္ခရောက်တာကြီးတွေ့နေပါဗျာဘောကြပါလားဘာတွေတွေ့ရပါလဲဒုက္ခရောက်တာကြီးတွေ့ရပါဗျာဒါဖြင့်ဒီဥစ္စာဘာသစ္စာဖွဲ့ကြဒုက္ခရောက်တာကြီးတွေ့ရပါဗျာအင်းသိတာလေးဘာခေါ်ကြဒါဖြင့်မက္ကဗိမစရိယာကျင့်မှန်းပြီမှန်ပါဗျာမှန်းပြီမှန်ပြီဥက္ကမောင်ကြီးမှန်ပါဗျာမက္ကဗိမစရိယာကျင့်မှန်သေးဘူးလားဒါဖြင့်ဒကာရမတို့အဲ့ဒီကြလာတော့မှဩအနိစ္စဒုက္ခသစ္စာပါလားအနိစ္စဆိုရလဲဖြစ်ပြီးဖြစ်တာမှန်ပါဒုက္ခသစ္စာဆိုရလဲငွေရငွေရလည်းမကြသေတယ်လည်းမကြတဲ့ဒုက္ခမှန်ပါဒါဖြင့်ဒကာရမတို့ဝိရထားတဲ့နာရယ်ပေါ်တဲ့ခန္ဓာ၅ပါးနေရာပေါ်ပေါ်တဲ့ခန္ဓာ၅ပါးတကူကိုယ်ပေါ်မှာပေါ်တဲ့ခန္ဓာ၅ပါးဝန်းနဲ့ပေါ်တဲ့ခန္ဓာ၅ပါးဟာဘာတွေပါလိမ့်မလို့လို့မေကမြမစရိယကျင့်တယ်ဥပါရဏုကြည့်လိုက်တဲ့အခါကျတော့မှအော်တပည့်တော်ဒီကိုယ်လုံးဘယ်နေရာခန္ဓာ၅ပါးဖြတ်ခနဲ့ပေါ်ဒီနေရာပေါ်ဒီနေရာသေးတဲ့ဒုက္ခသစ္စာတက်တက်ပါလားဖေဟာလို့ခင်ဗျားတို့အခုလျှောက်နေမှန်ပါပါဗျာမလျှောက်နိုင်ဘူးလားလျှောက်နိုင်ပါဗျာဓမ္မကဗျာမစရိယာကျင့်နေကြည့်မှာနော်မှန်ပါပါဗျာတရားနဲ့ကြည့်လို့ရပါမရပါဘူးဩော်ဒါဖြင့်ဒကာရမတို့မေကဗျာမစရိယာကျင့်ကျင့်လိုက်တဲ့ကျင့်လုံးလေးဟာဥက္ကမောင်ကြီးတန်ត្រာကိုပြတ်ထွက်မှန်ပါပါဗျာဒါဖြင့်တန်ត្រာပြတ်တယ်ဆိုတော့ရှင်မယာအမနာဖို့တန်သွားပါဘောလားတပည့်ရလူဘယ်လိုများပြတ်သွားပါလိမ့်မလို့လို့ဆိုတော့ဒီမက္ကပြမရိယာကျင့်ဆိုတော့မက္ကငါဘသမာဓိတိသမာသင်္ကပ္ပသမာဝါမသမာသတိသမာသမာဓိဆိုတဲ့မက္ကပြမရိယာကျင့်ကိုဥပါဝန်ကမကျင့်ဘူးဆိုကြပါလို့မကျင့်ဘူးဆိုတော့ဒီတန်းခန္ဓာငါးပါးဝေဒနာကဥစည်းနေပြီမှန်ပါဘူးဝေဒနာပြည့်စရာသနာပါဘူးတဏှာပြည့်เสียဥပါဒနာဥပါဒနာပြည့်เสียကာမဘောဆိုတော့ဒါကမေဃပြမစရိယာကျင့်မကျင့်လိုက်တာဒါကြဲဒကာဓမ္မတို့တဏှာဥပါဒံကံဆိုတော့အမိုက်တရား၃ခုပေါ်လာမှန်ပါဗျာ
မေဃဗိမသရိယာကျင့်မဝင်လိုက်တာနဲ့အမိုက်တရားသုံးခုပေါ်လာပေါ်လာဘူးလားပေါ်လာပါဘူးတဏ္ဍာပေါ်လာပါဘူးအင်းဒီထဲမှာဘယ်နဲ့ကြောင့်ဒါဆင်းရတော့ဦးခန္ဓာ၅ပါးကြီးသိသွားတာကိုမေဃဗိမသရိယာကျင့်တယ်မကျင့်လိုက်မိတာနဲ့မကြည့်လိုက်မိတာနဲ့ဝေဒနာကဝေဒနာပစ်เสียတဏ္ဍာလောက်သွားတာမှန်ပါဗျာမလောက်ဘူးလေတဏ္ဍာပစ်เสียပေါ်ပါဘူးဥပါဒနာပစ်เสียမှန်ပါဗျာဩော်ဒါဖြင့်ဒီမှာကံဒီဘုရားကံကုန်ရပါစေတရားဓမ္မကံကုန်တော့ကံကုန်တော့သေချာစေနော်ကံကုန်တော့သေချာတဲ့ခါကျတော့ဟောဒီမှာအပယ်လေးပါလာတော့မလာပဲဘူးလေပါပါဗျာပါလာတော့ပယ်လေးပါဘာဖြစ်လို့ပယ်လေးပါလာပါတယ်မတို့ပယ်လေးပါဒုက္ခသစ္စာကြီးပဲဆက်ပြီးလာပါလိမ့်မလဲလို့ဥက္ကမောင်တို့မေးရင်ဥဇယံတို့မေးရင်မနဲ့ဖြေပါနော်မကပြမစရိယာအကျင့်မရှင်းမှန်ပါမကျင့်တဲ့အတွက်တရားဓမ္မတို့ပရိစ္ဆေသမုပ္ပါအနာဂါအကြောင်းသုံးခုပေါ်လာပြီအနာဂါကျိုးဒုက္ခသစ္စာကြီးဟာကိုယ်ပိုင်ရမှန်ပါဗျာမရဘူးလားရပါဗျာတိတ်ကြောက်เสียကောင်းပါလားတရားဓမ္မတွေကအခုစိမ့်နဲ့ရွှေနဲ့တိုင်းနဲ့ဓာတ်နဲ့ကားနဲ့အမျိုးမျိုးနေရတော့သေပြော်ပြီးမင်းမအောင်မလိုက်ပါနဲ့မှန်ပါဗျာသေပြော်ပြီးလို့မအောင်မလိုက်ပါနဲ့မက္ကဗိမသီရမကျင့်ရသေးလို့ရှင်ဟေးယာယီဟေးမင်းပဲသွားလိမ့်မယ်မှန်ပါမဆုံနိုင်ဘူးလားဆုံနိုင်ပါဗျာဒီကမောင်ယာယီပြတ်နော်မှန်ပါဗျာယာယီဆိုတဲ့ဥစ္စာခင်ရတဲ့ရိမ့်မိပါလိမ့်မယ်ယာယီဆိုတဲ့ဥစ္စာဒီကားလဲဆိုမနဲ့ဆောက်ထားတာဘယ်နဲ့ခေါ်ကြ။ယာယီ။ယာယီဆိုတာမျိုးကခိုင်မြဲတာပါရလား။မှန်ပါဗျာ။တော့ကြဟိုကနေပြီးဒဇင်လေးနဲ့ဂျိတ်ကလေးနဲ့ဟိုကနေဆွဲချက်ဒီကနေဆွဲချက်။မှန်ပါဗျာ။လေလေးလာဟိုကနေလန်သွားဒီကနေပဲ့သွား။မှန်ပါဗျာ။အဲ့ဒီတိုင်းသာခုနေရတာယာယီတော့မှတ်ပါ။မှန်ပါဗျာ။မက္ကဗိမသရိယာအကျင့်မကျင့်ရင်ယာယီပါဗျာ။သဘောကျ။ကျပါဗျာ။အဲ့တော့ယာယီကိုခမည်းတော်ကဩတော်သေးရဲ့တော်သေးရဲ့လို့လုံးမနေနဲ့မှန်ပါဗျာ။ဘာ ਉਹ ယာယီကိုပဲနေတယ်ဒီယာယီကလဲတော့မယ်မှန်ပါဗျာတဏှာဥပါဒံကံပြီးရင်ဟိုဘက်ကံကုန်ရင်ဘာဖြစ်မှာထင်တော့အပေဇာတိအပေဇာတိဆိုတာမရဏမလာပဲဘူးလားမှန်ပါဗျာအပေဇာတိဆိုတာမရဏလာလို့ရှိရင်ဒီယာယီကုန်သွားပြီမှန်ပါဗျာယာယီကုန်သွားတဲ့အတွက်တခါတည်းတခါဓမ္မတို့ယာယီပြက်ပြီးတကလားဒုက္ခကြီးလှလာတွေ့နေပါဗောလားမဆုံနိုင်ဘူးလားဆုံနိုင်ပါဘူးအဲ့ဒါကြောင့်ခင်ဗျားတို့အိမ်ပြန်ပြီးကသွားကြတဲ့ခါကိုသားနဲ့ကိုသမီးနဲ့ကိုအိမ်နဲ့ကိုရာနဲ့ကိုတက်ကိုရှင်နဲ့နေကြတဲ့ခါကျတော့ဩဘာလီပါလိမ့်မတော့လို့အဲခက်ကြပါဘူးမှန်ပါဗျာဒုက္ခမောအဲခက်တတ်ပါလားမှန်ပါဗျာဘယ်လိုခမ်းယာယီပါဗျာယာယီတွေပဲဒီယာယီတွေကလည်းဒကာရမတို့မမရသေးသေးခိုင်မြဲပြီလို့သမတ္တနိဒ္ဓဓမ္မာလို့ဆိုနိုင်မလားဆိုနိုင်ပါဘူးမဆိုနိုင်သေးဘူးတဲ့ဓမ္မာလို့သမတ္တဒီနိဒ္ဓဓမ္မာဆိုတော့မဖောက်မပြန်နဲ့ပဲနဲ့မြဲတာကမေဃဗိမသရိယအကျင့်ကျင့်ပါလေမှန်ပါဗျာသဘောကျမှန်ပါမေဃဗိမသရိယအကျင့်ထားမြောက်မှသာလေယာယီမဟုတ်ဘူးတဲ့ခိုင်မြဲတဲ့ဖြစ်သူရောက်ပါလေမှန်ပါအဲ့ဒါကြောင့်ကိုယ်ဖြစ်ကလေးနဲ့ကိုယ်တင့်တိမ်ပြီးဒီကရကိုယ်သားနဲ့ကိုယ်သမီးနဲ့အင်းသားသမီးကလည်းလေးလေးမားမားအင်းပစ္စည်းကလည်းများများချွေရံလေးတွေကလည်းပေါ်ပေါ်စိတ်ကြိုက်ကိုပါလေးနေရတယ်ဆိုတော့တော်တော့ပြေပြောပြီလို့များအောင်မြင်နေလိုက်ပါမှန်ပါဘာမှမဟုတ်ဘူးလို့ဆုံးဖြတ်ချပါမှန်ပါဥပရိမေဘုရားကြီးကဒကာမတို့တန်းပြေဥချုံမင်းလောက်ပြီးတဲ့ကာလနေတာယာယီဖြစ်နေတော့ဖြားဆိုကံလည်းကုန်နောက်ရှိဖို့လို့သွားဖြစ်မှန်ပါကံကုန်ပြီပါဖြစ်ရနောက်ရှိဖို့လို့သွားဖြစ်အဲ့ဒါဘယ်နဲ့ကြောင့်နောက်ရှိဖို့လို့ကြအောင်ပဲဇံမျောရပါလေမလဲလို့အမေထုတ်ဖို့လိုတယ်။သူပါဘုရား။ကဲခင်ဗျားတို့အဖြေထွက်တော့။အဲမက္ခဗိမာစရိယာကျင့်မကျင့်လိုက်တဲ့အတွက်ဒီဘုရားကြီးနဲ့နောက်ရှိဖို့တို့ဟာအတော်ဝေးတယ်။ဝေးပါတော့။ဝေးပင်ဝေးညာတယ်လေသူကိုယ်တိုင်ကကျုပ်ဟာဥပရိမေဘုရားကြီးပါလို့ဖော်ပြော။မှန်ပါဗျာ။မျောဘူးလား။သူပါဘုရား။အဲဒါကြောင့်ခင်ဗျားတို့အခုနေတဲ့အရေးဟာဘာမှမဟုတ်ဘူး။ယာယီလို့မှတ်ပြီးမက္ခဗိမာစရိယာအောင်မြင်မှသာဖြင့်ໄຂແມ່ນແລະນິບານຍາດມັນပါပါອຈ້າງໄຂມະອຸຄະມອນອຈໍໄຂມັນပါပါອຈ້າງແມກະພະມະສຣິຍາກະພະຍາກະຕັມມັດຕະນິດາດມາມາພ້ອມບໍ່ປ່ຽນແມ່ນແລະແມ່ນແລະກວ່າມັນပါပါເອີ້ລະຈ້າງມາພ້ອມບໍ່ປ່ຽນແມ່ນແມ່ນມາແລະມາພ້ອມບໍ່ປ່ຽນແລະອຈູເບກູໄປຍາມັນပါຕະບໍປາຍາມັນပါດາຍພຸ້ນຍີ້ເດກະດມາແລະກູປ ્યો ງເນລະພຸ້ນຍີ້ເດພຽງຕະນາເສຍບໍມັນပါອຸຄະມອນຍີ້ເດປ ્યો ງເນລະບັ້ນແລະຊູວ່າມັນပါပါဘာပြုံးနေတာတုံးမဲတော့မနဲ့ကလေးကြည့်ပြုံးမှန်ပါဗျာအင်းဟွာဟွာကောင်မကြသေးဘူးပေါ့ဗျာမှန်ပါလေချမ်းနဲ့တွေ့လိုက်ရင်မနဲ့နေပါခိုင်းပါဘူးဘလုံးတိုင်ဆိုင်ထားတာမြေထဲမှာ6လမ10လမလောက်ရှိမှန်ပါတကယ်လေချမ်းတက်လိုက်တယ်ကဥတ္တရောပဲနေပါရာကြီးကိုဗျာမှန်ပါ
တပည့်ရခင်ဗျားလေးဥပိ္ပစေရဥပကာရကကံနေကနောက်ကလိုက်နေတယ်ဟဲ့ပါအဲ့ဒီလေချမ်းနေတိုက်ဆိုင်တော့ဝုန်းနဲ့ပြုတ်တော့ပြုတ်ပါပြုတ်ပြီကလားဟိုနော်ကြီးဘုရားဇတ်သွားခင်းညင်ခင်းလိုက်ပါဟုတ်ပါဘုရားဖိပြတဲ့ဇတ်ကောခင်းညင်ခင်းညင်ခင်းလိုက်ဘယ်နဲ့ကြောင့်ဒီဇတ်တရားအမြန်ခင်းနိုင်ပါလိမ့်မတော့လို့မမဲထုတ်ကြစမ်းပါဒါဖြင့်ကျွတ်တို့အာကိုရကိုးစားရမက္ကံဖောင်ကြီးဆိုတာခုမှသေချာပေါ်လားမှန်ပါဗျာမက္ကဗြဟ္မစရိယာကျင့်ကျင့်မှသာလင်တို့ရေးရဖြင့်ပြီးတော့မှာပါလားတပည့်များဖြင့်ဘေးချိတ်ဖို့အချိန်ရောက်ပါပေါ်လားလို့ခင်ဗျားတို့သေချာစိတ်ကူးစဉ်းစားဖို့ကောင်းမှန်ပါဗျာတပည့်အလုပ်တွေပါလားဘေးချိတ်ဖို့ကောင်းပြီခင်ဗျားတို့ဘေးမချိတ်ဘူးလွယ်ထားတာကအတော်ဆိုးနေတယ်မှန်ပါဗျာဘေးချိတ်ဆိုတော့ခင်ဗျားသွားချိတ်ရဟုတ်လားအခုတော့ဟိုကဒီဟိုကခုံးကလွယ်ဒီကခုံးကလွယ်နေဆိုတော့ကလေးနှစ်ယောက်ကိုယ်သေလို့ဖြစ်နေတာဘယ်သုံးကြလိုက်ရှိသဘောပါဗလားဘေးရှိရမယ်လို့ကိုယ်ထားလို့ရှိရင်ပြင်အင်းသေခြင်းလို့သေခြင်းလို့သာမှတ်ပြီလို့မဆိုရဘူးလားဆိုရင်ဒါဖြင့်ဒကာရမတို့အနာကုတဲ့အခါကျတော့ခင်ဗျားတို့နောက်မပေါ်အောင်ကုတတ်တဲ့ဆရာကိုခင်ဗျားတို့ဆေးကိုအလိုရှိသလားเออยายอีเล็บปลอกเตซี้โหลุชื่อล่ะลูกเมลุชื่อဖြင့်ငွေကုញကုမစီဆရာအနာဇတ်သိန်းတာကောင်းပါမှန်ပါဗျာမလာဘူးကွာဒီမနာခင်ရလဲဒီကားလဲဆိုလို့ရှိရင်ဖြင့်အနာဇတ်သိန်းတဲ့အလောက်ကဖြင့်မက္ကဗြဟ္မစရိယမှန်ပါဗျာမက္ကဗြဟ္မစရိယမှာတွေ့တော့မပေါက်ဘူးမှန်ပါခန္ဓာနာဘယ်တော့ပေါက်သေးတယ်ပေါက်ပါဗျာခန္ဓာနာဘယ်တော့မှမပေါက်တဲ့ဥစ္စာမက္ကဗြဟ္မစရိယကျင့်ခြင်းမှာဒီအကျင့်ကိုတော့မကျင့်ကြပါဘူးနောက်တော့ကရင်ပင်ကျောက်ကြောက်လာရည်ရဲ့အိုးကြောက်မနေနဲ့ခင်ဗျမလို့ကျင်တာဦးတွေခင်ဗျပစ္စည်းဖြစ်လိမ့်မယ်ရိတ်နေပြလားအာမငယ်နဲ့ခင်ဗျောင်းမလို့ကျင်တာဦးတွေပြိပစ္စည်းဖြစ်ရမေးကြစီရလဲအင်းရန်ထုစီရကျန်းခုံစီရဘုပ္ပစီရပဲသဘောကျကြအဲ့ဒါဘာကြောင့်တုံးလို့မေးဘုရားရှင်ရဲ့ယနေ့တရားမှာလူလိမ္မာဖြစ်ခြင်းဖြင့်အမောင်ထဲကလာ냐ဆိုလဲအလင်းထဲကိုနေမိတယ်တွေ့အလင်းဖြစ်တဲ့နိဗ္ဗာန်ကိုရကြမှာပဲမှန်ပါဘူးမေကဗြဟ္မစရိယအကျင့်ကျင့်မှာနော်မှန်ပါဘူးဒီပြင်သမာဓိထိနေတော့ဥက္ကမောင်တို့ဥပအောင်တို့ဝေးသေးမှန်ပါဘူးသူကသာသနာ့ဘွန်းကိုမှန်ပါဘူးဥဇံရင်ပါတော့သာသနာ့ဘွန်းအဲ့တော့သာသနာ့ဘွန်းကျုံနေတဲ့ပုဂ္ဂိုလ်ကဒီဃာရမတွေကဘယ်ခါမဆိုလှုပ်ရှားနေရတဲ့30ပုံကြီးမှာဘယ်ခါမဆိုခွေးတောင်အစာရှာစားနေတဲ့အလုပ်ကြီးတစ်ခုကိုမလှုပ်မဖြစ်လို့လှုပ်နေရတယ်ဆိုတော့မလှုပ်မဖြစ်တာကအင်မလန်ရှားတဲ့အလုပ်ကမက္ကဗြဟ္မစရိယအလုပ်ပါပါခမင်းရှာစားတဲ့အလုပ်ကခင်ဗျားတို့အားလုံးက30ပုံသားတွေအလုပ်ပါအဲ့ဒါကတပည့်တွေကလည်းအလုပ်တွေကရှုပ်လုံးလို့အဲရှုပ်နေရှုပ်နေရင်းပြီလားရှုပ်နေရှုပ်နေအဲဒါဘယ်ခါမှမအားတဲ့အလုပ်ကြီးကိုရှုပ်တယ်လို့ပြောနေတယ်တဘောပါကြဒါဖြင့်ဘုန်းကြီးတွေဓမ္မတွေမကြုံဘူးကြုံထူးတဲ့အလုပ်ကိုသာလဲခင်ဗျားတို့အယမီဖမ်းရမယ်ဖမ်းရမယ်ရိုးရအလုပ်ကြီးတစ်ခုကိုမပြီးနိုင်တဲ့အလုပ်ကြီးကိုမလုပ်ပါနဲ့တော့ဖမ်းရမယ်ဦးခမောင်ဘယ်လိုတန်းမြင့်ရိုးရအလုပ်ကြီးကိုမလုပ်ပါနဲ့တော့မပြီးနိုင်တဲ့အလုပ်မပြီးနိုင်တဲ့မပြီးနိုင်တဲ့အလုပ်ဆိုတာခင်ဗျားတို့ချက်တဲ့ထမင်းအုပ်လေးသာကြည့်တော့မနဲ့တခါဆဲပြီးတော့ညံ့နေကြတော့ဘာလို့ရလဲချက်ပြီးတခါဘာလို့ရလဲအင်းဆဲပြီးတခါလည်းမနဲ့ကြတဲ့တခါဘာလို့ရလဲအော်ဆဲဦးပြဆဲအောင်ပါပဲဟုတ်ဘူးလားဘယ်တော့ပြီးမှလဲမပြီးပါဘူးဒါရင်မပြီးနိုင်တဲ့အလုပ်ကိုမအားလို့ဒဂရမတွေအများဆင်းရဲလဲလို့ရှင်မပြီးအောင်လည်းလုပ်နေသေးတယ်မအားလို့လည်းပြောသေးတယ်သူကပြီးခြင်းမပြရပါဘူးဒိဗေကဒီမရဘူးလားမရပါဘူးဒါဖြင့်ဒီလောက်ယူတဲ့ပုံကိုယ်တွေဆိုလို့ရှိရင်ဖြင့်ဥပါရင်အတော်ခင်းရင်တော့ဘူးလားမရပါဘူးမင်းတို့ဘာလုပ်နေတာတော့ခင်ဗျားတို့ရုပ်ကြက်တွေတော့မေးဘူးလားမေးပါဘူးဘယ်နဲ့မေးကြရလဲယူရမပြီးတာလုပ်နေတယ်လို့ပြောဖို့သိတ်ကောင်းမရပါဘူးကောင်းပြီဒါဖြင့်ဒကာရမတို့မပြီးတာကဘယ်တော့မှမပြီးတဲ့အလုပ်ဒီဒီကန္နာရှိနေတဲ့ကာလပတ်လို့အမြဲတမ်းစားဖြစ်နေတောင်းနေမှာပဲမှန်ပါပါဗျာဒီကန္နာရှိနေအမြဲတမ်းတောင်းနေပါဗျာဗဇက်ကတောင်းလိုက်ဓမ္မဆာလာပြီဟုတ်ဘူးလားဗဇက်ကတောင်းလိုက်အင်းနားရလဲအင်းချိန်လေးရွှေလေးတောင်းလိုက်အင်းတောင်းကဘယ်နှခုပါလဲ6ရောက်လား6ပါဗျာခင်ဗျားတို့ခန္ဓာထဲမှာမှန်ပါဗျာတောင်းကဘယ်နှယောက်ပါ6ပါဗျာ
Every child go, they are clear and a big color. Can I do the other and be a concern? Yarrow. Perum, I'm a mob. I am in the lamb. Tell me any deluga. Tell me, Luga. And Lemale. Jimmy, Lele, I am in the lamb. I'm a little guy. I don't think I look at a door, you know. Tabodia, I don't so nearly the river, she'll be by there. Since I give a garamaru, Bizaboka, down here, or a jazzy gentleman down yummy, Lafayette car down yummy, it's so down yummy. Down, Bizabo, you may alone me, I'm a lass who be the gala, genius on your neighbor, not like boo. Men who are consented and not comfortable. Now, hang on, we'll put out a good young man away. General, you'll be the Gregor Dia. Dia, Ula, Ariela. Any of the other guy, Jalashi and Kanagoya, I tell you, Buzle, Serena, Yakamia, Buzolea. Ariela. Any Yakale, Ega, Lazy, did the Sabbath of Shatress, who be the Gala, Manova, and the Kenyan. When I don't get Yakalisha, we can make a beer. Come on, eh? She's in the air and there and a gun and a beer. Yeah, yeah. Tramla, when you see. Era, Tramla, you go, consent, and you go, when you have to. They me. A moss I did, they me. Say that, Jack. They got there, moss I did. Eh, the moss I did, they say, and they didn't know the insula. And I have mother village, and they didn't know the picket. Yemi bila, emm dah masuk bila. Era lekar Maria, mayemi tu, fobion. Kami ada ni se nere, nama ni era tong nere. Tu rongsa, hala, leh benya usi. Cawe usi, na, balau jarang tu rong down na. Mayeran, ni buat apa mayeran ni mal? Aje mal mayeran. Mayeran ini ada usia, mabul, pelaroh. Dilumia suhu je. Tapi yang kami ada, kami yang orang tua jarak, kami ada buat tua. Mana kalau baby di sini lah, ya mandi lelai lelai. Ya mandi lelai lelai, nak kami ada buat. Toro, kami yang sana, dosu beri. Di mana aku di jarak, kami yang sana suwe lah. Mempiu kami api kala, kau aku kami yang ni kami api ni lagi. Beni kami yang naik balik, beni yang le om balik, ni yang le tau balik. Tiada puasa je kau ni. Ye ni bila, era kan yang ada di kalai sen. Ni setaku, mati dia tu, puso ke ni. Tapi apa? Bawa mati le. Ni setaku mati le, bawa ni. Amale, payah mau puja. Sejak senja dia payah mau puja. Ye ni bila, kau ni dah bian kalau malu, dah bian. Di jono senja, lo kembo ya ye. Tunggu tadi lo puso pada ye ne. Di dalamnya cakap aku, alu mubi bihne, nafsu mite nih tua, kau nak buat lagi umai? Mana? Mana boleh? Tu alu bihe lah. Bihe. Mubi bule, memang bau tak kure, nafau tak kure. Kau bau sura, wernah dah dekoro. Mungkin ibu saya khusus, ngah kau ni bihe macam tu, bihe apa? Mana? Kau bau kan wernah ni apa? Kau nafau bihe lagi. Mana? Mana boleh? Bihe. Nalung nafsu bihe kala. Bihe. Eh, mana bau kan ni, kau nak buat lagi? Di luar ni lah, entah dah luar ni. Kemarau, masa yang ni juga ya, dia. Nampak macam ni, kemarau cikan cuta. Cukuplah cuta. Kalau macam orang lagi ni, kemarau buat dia orang bawah ni nampak ni. Tapi, baru macam ni bawah. Masuk ni, mulai masuk ni. Jamie bila, amal ini kita mari. Mana faham dia macam Jamie macam siapa tu macam? Uai. Jamie dia bila. Eh, ada ni kasi, kemarau yang kita bila. Beru na yang piham, kan aku na yang piham, kan aku juga tu yang cakap senang aja pak. Kami ada boleh demi ada duka aja mah. Naga berau, naga mana berau, naga mana nak dua lari solusi yang ber. Kalau mana kami ada juga, luji makan mana ber, tu piya. Naga mana ber duka alam ni lah. Dua faham aja ni masih yang mana solusi dia tu kau bayar ada le, mana lah. Bajabok kan surara, mewang bawa kumyang. Ini nama. Siri jisu tenang ini no. Kamyang itu dah maju berapa maju. Maju tenang lah tenang lah. Tenang ini dosa le siri je tu jinjuru pobia. Siri berkat dia siapa ni dah? Dia bukan siapa. Dah dia negara mana?
ဒီပြည့်တယ်မသိရင်မဲတာပြန်မှာစရိယာချင်းချင်းမြန်မှာမဟုတ်ဘူးမှန်ပါဗျာမြတ်ရှိဒီပြည့်တယ်မသိရင်မသိဘူးဒါရီယာဒုက္ခသစ္စာဆိုပြီးကာလဒုက္ခလည်းဟုတ်ပါတယ်သစ္စာလည်းမှန်ပါတယ်သူခင်တဲ့ပုဂ္ဂိုလ်အမြဲတမ်းမိတ်ဆက်ပါတယ်ဆိုတာသိအောင်လို့ဒီလေးပဲပေါ်ပြောနေမှန်ပါဗျာတပည့်ရသူကဘာသစ္စာလဲမှန်ပါဗျာဒီဘက်ခဏငါပါလေအဲ့ဒီဒုက္ခသစ္စာကြီးခင်ဗျားတို့ကသူ့နော
အမှန်လေခင်ရတော့ဂျင်းယုတ်တဲ့ဒီသုံးခုနဲ့မှန်ပါဘူးဗျာဘယ်ရဦးပါဦးဒီသုံးခုပေါ်လာတာဂျင်းယုတ်လုံးပေါ်လာတာမှန်ပါဘာပေါ်လာတာထင်လဲဂျင်းယုတ်လုံးပေါ်လာတာဖြတ်လုံးဆိုကြမလားမဟုတ်ပါဘူး။မဂ္ဂလင်္ဂသရိယာကျင့်တာကဲမင်းကဒုက္ခသစ္စာပဲဆိုပြီးမဂ္ဂင်္ဂဘာဝင်လာ။မလာဘူးလား။မလာပါဘူး။ကြီးညူရာလားသူ့ကိုမင်းနဲ့ဦးစားခွဲမယ်လို့ပြောတာလား။မဟုတ်ပါဘူး။ဦးစားခွဲတော့မယ်လို့ပြောတဲ့တရားမှသာလဲခင်ဗျားတို့ကျွန်ဘောကလွတ်တော့မယ်။မှန်ပါဘူး။မျက်မှောင်လွတ်เสียချက်လဲကွတ်မြင်သေးရဲ့။မမြင်ပါဘူး။ဒါဖြင့်ဘုန်းကြီးတရားဓမ္မတွေဒီเสียဘုန်းကြီးနဲ့လည်းတွေ့ပြန်တယ်။ကိုကျုံနေတဲ့အလုပ်တွေကြီးပဲအားကြနေကြမယ်ဆိုလို့ရှိရင်မေဃဗိမာစရိယာကျင့်ဥက္ကမမပါတော့ဘူးမပါဘူးမပါလို့ရှိရင်ဖြင့်ဒီတရား6ယောက်ကိုအခွန်ဆက်ပြီးဒီကလာနေနေရာကနေပြီးဒီကလာသူကချင်းနဲ့ကန်ထုတ်ပြီးဒီကလာကဲငါခေါင်းနဲ့ဝင်တော့မင်းဆက်တာတွေကအလကားပဲဆိုပြီးဒီကလာသူခေါင်းနဲ့တော့ဝင်သွားတယ်မှန်ပါပါတဘောကြကြားပါဘယ်လောက်ဆိုလို့ဆိုပါပါနောက်ဘဝကြရတာခင်ဗျားတို့ကချော့ပြန်ပြီအဲယောက်ျားလေးဖြစ်လာလေယောက်ျားခန္ဓာကိုပူဇော်ပတာမှန်ပါဗျာမင်္ဂလေးရလို့ဖြစ်လာဗျာပူဇော်ပတာပြေဒီကရတယ်တသလုံးကြုံခံအောင်ပဲနောက်ဆုံးမှခြေကန်ထောင်းမှာပဲမှန်ပါဗျာဘယ်တော့မှကောင်းရလို့သူပေးစရာမင်းရလားမင်းရပါဘူးဗျာသူကဘာသစ္စာမို့ဟုတ်ဒုက္ခသစ္စာဆိုတဲ့ဥစ္စာဒုက္ခကပိလနာထောပဲဒုက္ခကဒုက္ခသစ္စာပိလနာထောတတ္တဝါကိုညာတယ်မဖက်မြင်နေစိတ်သူခင်လင်နေစိတ်လေမှန်ပါဗျာဒါကဓမ္မတွေပဲလေခင်ဗျာခင်လည်းနှိမ့်ဆက်လေဩခင်ဗျားတို့ကလည်းကိုယ့်ကိုယ်ကိုမှမခင်ဘူးခင်ဗျားတို့ကလည်းတိရစ္ဆာန်လားလို့များကိုယ့်အကူများမေးလိုက်သေးတယ်ကိုယ့်ကိုယ်မှမခင်သေးဘူးလူတိရစ္ဆာန်အမှခင်ဗျားတို့တရားပြအသားယူနေကြတယ်ပြေကြဘူးလားအဲ့ဒီခင်လည်းလေသူကလည်းဘာလုပ်လဲလေခင်လည်းလေနှိမ့်ဆက်လေလေဆိုတော့ကြည်သူခန္ဓာငါးပါးနဲ့ကတဏှာဥပါဒာကံမလိုက်ဘူးလားကဲကံလိုက်တော့ကမ္မဘဝပြည့်စရာအပေစာတိမှန်ပါဗျာခင်းတဲ့အတွက်အပေစာတိတော့ပြေးလိုက်သေးမှန်ပါဘုခင်မောင်ခင်းတဲ့အတွက်အပေစာတိပါဗျာကဲခင်းလိုက်ခင်းလိုက်ရသေးတယ်ဗျာအပေလည်းသူ့ကြောင့်ရောက်ရသေးတယ်ဆိုတော့ဒကာဓမ္မတို့ဘယ်မှာသာလဲသူ့ပေါင်းသိစရာကောင်းရလားကောင်းပါဗျာရှင်းမလားရှင်းပါဒါကြောင့်ခင်ဗျားတို့ကလည်းခလုံးမထီးစူးမကြီးပါစေနဲ့လုံးလိုက်ပြီမလာဘူးလားလာပါဗျာခလုံးမထီးစူးမကြီးမနဲ့တက်ရရရှိပြီးဒီကာလပြန်နိုင်ပြစီဆုနိုင်ပြစီသူများလက်အောက်တော့မကြပါရဲ့ရှင်နဲ့ဟုတ်လားမှန်ပါကိုတရောင်းစားကိုပဲလက်အောက်ကြပါရဲ့ရှင်ဒီလိုပဲမရဘူးလားဗျာဥပရှိနေပြလားမှန်လားဆုံးနေဘူးလားပေါ်ရပါလားအမလေးတရားဓမ္မတွေအဲမေတ္တာပြမစရိယာကျင့်မှာတပါခင်ဗျားတို့ကိုဆင်းရဲတဲ့ကကဲတင်မဲ့တရားရှိသေးရဲ့ရှိပါဗျာဒါပြန်မေတ္တာပြမစရိယာကျင့်ကိုနေကုန်းချုပ်ပါမယ်ကုန်းတော့မကုန်းဘူးပေါ့ဗျာခင်ဗျားတို့ပေါ်လာတဲ့အစပရိစ္ဆသမုပ္ပါဒ်ကိုမဂ္ဂဗျမစရိယနဲ့အကျင့်နဲ့ကျင့်ပါမှန်ပါပါကျင့်လို့ရှိရင်ဖြင့်အမှန်တန်နှိမ့်ဆက်နေတဲ့တရောင်းသခန္ဓာကိုယ်ကြီးမပြုတ်လဲမနေရဘဲနဲ့ခင်ဗျားတို့တသံဇရာလုံးကနေပြီးကလာကျွံတော့ဖြစ်နေခိုင်းလာတာသူ့ကိုဒုက္ခသစ္စာမှန်းသိလို့မပေါင်းကျင်နဲ့တနေ့ကြလို့ရှိရင်ခင်ဗျားတို့လူချမ်းသာဖြစ်ပြီမှန်ပါပါရှင်းမလားရှင်းပါပါကဲယနေ့ဒီရင်တော်ပါအောင်မှန်ပါပါ